ကြားဖြတ်အထူးအစီအစဉ်အရပြည်သူ့ရှေ့အနုပညာရှင်တောင်းအားတီးဆိုဖျော်ဖြေပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါရရှင် အားလုံးမင်္ဂလာပါဟုတ်တကယ်တော့ကျွန်တော်ဒီအစီအစဉ်ကခုနမှပြောပြီးတော့မှခွင့်တောင်းလိုက်တာပေါ့နော်ကျွန်တော်ချင်းလေးတစ်ပုတ်လောက်ဆိုပြချင်လို့ပါဘာဖြစ်အားလုံးနဲ့အတူတူအမှတ်တရလေးဖြစ်ချင်လို့ပါဒီချင်းလေးကတော့ကျွန်တော်တို့အားလုံးရင်းနှီးပြီးသားချင်းလေးတစ်ပုတ်ပါပဲကိုငယ်ရဲ့လူနဲ့အင်ဂျီဆိုတဲ့ချင်းလေးပါဒီချင်းလေးကကျွန်တော်ဒီကာလာတစ်လျှောက်လုံးမှာဒီအခုနောက်ပိုင်းမှာဆိုပြနေတဲ့ချင်းလေးတစ်ပုတ်ပါနော်ဆိုတော့အားလုံး90ပေးပါ Zoom နဲ့ဆိုတော့ဒီတစ်ခါလေးဂီတာတန်နေမကြားရတခါလေးစကားတန်နေပြက်တော့ဖြစ်သွားလိမ့်မယ်တင်တယ်ဒါပေမဲ့အားလုံးသိခံပြီးတော့90ပေးကြပါလို့ဟုတ်ကျွန်တော်ဟာငယ်ငယ်တုန်းကဖြူရောင်အင်ကြီးလေးကိုတကယ်စိတ်ဆန်းနေတဲ့စာနေရဝိတ္တတဲ့ဒီနေ့ကိုလုံးနေတော့ကျွန်တော်လည်းရွေရောက်ပြီးဖြူစင်လာတော့အင်ကြီးလေးဝေဖို့ချင်လာတယ်ဒီရဲ့ကိုနိုင်တဲ့ခါနာကျင်တဲ့ပြီးစိတ်မှာပြန်လဲရှော့ဖို့ရတော့ဘူးဘဝကမြတ်တဲ့မမုန်းနေနိုင်သေးတော့ဒီနေ့ကျရစိုးစေကျစလာတော့အိမ်ဒီလေဒီတော့အားရတယ်အိမ်ဒီပြူလေးရဲ့ဘယ်လိုလုပ်မသိစနေစိတ်မဒီနေ့ကျရစေကြလိုက်ချင်တယ် Make all alone to move away. She am is my nothing. No hanging around. Chew your age lego. The gas is when it's a never with that day. Say me columnero. General be. She's a lot of age lay. We push a lot. Liye konai ne kai, nothing that we say ma. Jale shopo yarabu, waga nyepate. Nanu ni nai diro, dine tere suze. Chisela na ejile, mita anare. Eji pule. Mela to the destiny. Say my dignity. Say don't like to name. I let down the road you move away. You are me is my nothing. Guardian in I late me. A few age oh my. Nothing you taste so better. What could she need? Hello, Jimmy, how are you doing? ကျေးဇူးတင်ပါတယ်ရှင်